ဒီနေ့ဝေမြလို့တဲ့ဒေသနာတော်နဲ့ဆက်ဆိုင်ပြီးတော့မှရွေးချယ်ထားတဲ့တမန်ကျမ်းစာတော်မြတ်နှစ်ပိုက်အရင်ဖတ်ချင်ပါတယ်ပထမတစ်ပိုက်ကတော့ဒံယီလအနာဂတိကျမ်းအခန်းကြီး9အငယ်73လေးဖြစ်ပါထိုညအခါငါသည်အာယုံပြည့်၍လူသားနှင့်တူသောသူတူဦးသည် မိုးတိမ်ကိုစီးလျက်အသက်ကြီးသောသူ၏ထံသို့ရောက်လာ၏ထိုသူကိုထံတော်ပါသို့သွင်းကြ၏ထိုအရရတ်တို့၌နေ၍အသီးသီးအခြားခြားသောဘာသာစကားကိုပြောသောလူမျိုးတကာတို့ကိုအုပ်ဆိုးစေခြင်းငှာထိုသူသည်နိုင်ငံနှင့်တကွအာနာဇက်တကိုးကိုရ၏အာနာဇက်တို့သည်ကမ္ဘာဆက်ဆက်တည်၏ နိုင်ငံတော်သည်ပျက်စီးခြင်းသို့မရောက်နိုင်ရာဒုတိယတစ်ပိုက်ကတော့ရှင်ယောဟန်ခရစ်ဝင်အခန်းကြီး9ရှင်ယောဟန်ခရစ်ဝင်အခန်းကြီး9အငယ်39ကိုဖြစ်ပါတယ်ကျမ်းစာအဖြင့်ထာဝရအသက်ကိုရမည်ဟုစိတ်ထင်နှင့်သင်တို့သည်ကျမ်းစာကိုစေစေ ကြည့်ရှုကြ၏ထိုကျမ်းစာပင်ငါ၏သက်သည်ဖြစ်၏ဒီနေ့ဖတ်သွားတဲ့တမန်ကျမ်းစာပုံမှာအခြေခံပြီးတော့မှလေ့လာကြည့်လိုက်တဲ့အခါမှာဒံယီလအနာဂတ်ကျမ်းမှာတော့ဒီနေ့ကဘာပေါ်ကို ထာဝရဘုရားသည်ခရစ်တော်အားဖြင့်လူသားတိခံယူပြီးတော့ကြွဆင်းလာမယ်ဆိုတဲ့ဂျိုတင်ပေါ်ပြထားတဲ့ပရောဖက်ပြုတ်ထားတဲ့အကြောင်းအရာပဲဖြစ်ပါတယ်။သူရောက်လာတဲ့အခါမှာအာနာဇက်တကိုးတော်တွေနဲ့ပါဝင်ပြီးတော့မှ လူသားစာတိခံယူလာမယ်ဆိုတဲ့အကြောင်းအရာဖြစ်တယ်လို့ဒုတိယကျမ်းချက်မှာတော့ဗာပြောလဲဆိုရင်ဒီနေ့ကျွန်တော်တို့စီမှာရှိတဲ့ကျွန်တော်တို့လက်ထဲမှာရှိတဲ့ကျမ်းစာထဲကအရာအလုံးဟာထာဝရဘုရားခရစ်တော်ဘုရားရှင်ရဲ့တည်တည်ဖြစ်တယ်ဆိုတဲ့အကြောင်းအရာကိုဒီနေ့တွေ့ရပါတယ်။ဒါကြောင့်မလို့ ဒီအခြေအနေတည်းကနေပြီးတော့မှဒီနေ့သခင်ခရစ်တော်ကိုမိမိရဲ့ဘဝထဲမှာနေရာပေးဆိုးမိုးစေဖို့ခရစ်တော်ဘုရားကိုမိမိရဲ့အသက်တာမှာဦးထိပ်ထားဖို့အရင်အမြစ်ခုနှစ်ခုအပြင်ခွန်အားပေးခြင်းပါတယ်။ပထမအရင်အမြစ်ကတော့ဘာလဲဆိုလို့ရှိရင် ဒီနေ့လူသားစာတိခံယူရတဲ့ခရစ်တော်ဘုရားဟာဖျားသခင်ရဲ့ပညာတော်အရင်အမြစ်ဖြစ်ပါတယ်။ဖျားသခင်မှာရှိတဲ့ပညာတော်အရင်အမြစ်ခရစ်တော်ဘုရားစီပါကျွန်တော်တို့မြင်တွေ့နိုင်ပါတယ်။ဒီအကြောင်းအရာကိုဘယ်မှာတွေ့ရမလဲဆိုလို့ရှိရင်ကိုရိန္သုဩဝါဒစာပထမဆုံးအခန်းကြီး 1 အငယ်24နဲ့4မှာတွေ့နိုင်ပါတယ်။ကောရိန္သုဩဝါဒစာပထမဆုံးအခန်းကြီး 1အငယ်24နဲ့4မှာသို့တော်လည်းယူဒလူဖြစ်စေဟေလသလူဖြစ်စေခေါ်တော်မူသောသူတို့၌ဖျားသခင်၏တကိုးတော်နှင့်ဖျားသခင်၏ပညာတော်ဒီဟုသောခရစ်တော်၏တရားဖြစ်၏။ဒီကျမ်းပိုက်ကိုကြည့်လိုက်တဲ့အခါမှာ Where is the wisdom to be found? ပညာသခင်ရဲ့ပညာတော်ကိုဘယ်မှာတွေ့နိုင်တယ်လဲ။တမန်ကျမ်းစာထဲမှာတော့ခရစ်တော်ဖျားစီမှာတွေ့နိုင်တယ်။ခရစ်တော်စီမှာအဲ့ဒီအရင်အမြစ်ကိုတွေ့ရတယ်။ဒီနေရာမှာမတူညီတဲ့သူတွေဘာသာတရားမတူညီတဲ့သူတွေကိုခရစ်တော်ဖျားရဲ့စုစည်းခြင်းပညာ
ဘာသာတရားနောက်ခံမတူညီမှုတွေဒီကမ္ဘာလောကကြီးထဲမှာရှိတယ်လူမျိုးတွေမတူတာတွေလည်းဒီကမ္ဘာကြီးထဲမှာရှိတယ်ဒါတွေအားလုံးကိုဘုရားသခင်ရဲ့အာနာဇက်အောက်မှာစုစည်းပြီးတော့အသင်းတော်အနေနဲ့ယက်တီလာနိုင်ဖို့နိုင်ငံတော်အနေနဲ့ယက်တီလာနိုင်ဖို့ရတဲ့သူ့ရဲ့ပညာတော်အားဖြင့်စုစည်းရင်အဲ့တော့ wisdom ဒီပညာတော်ဟာဘာလဲဆိုလို့ရှိရင်ဉာဏ်ပညာပါတယ်စဉ်းစားရှုမြင်သုံးသပ်နိုင်တဲ့အရာတွေပါတယ်အတွေးအခေါ်ရှိတယ်အမျှော်အမြင်တွေရှိတယ်ဒီနေ့ခရစ်တော်ဈေးမှာရှိတယ်အဲ့ဒီအရင်အမြင့်ကျွန်တော်တို့အားလုံးထဲမှာလည်းရှိဖို့ရန်အရေးကြီးတယ်သူ့ကိုသိတဲ့သားသမီးတွေဟာ ဒီအရင်အမြင့်အရှင်စီကနေပြီးတော့ပညာတော်တွေကိုခံယူပြီးဘဝအသက်တာထဲမှာတည်ဆောက်အသက်ရှင်ဖို့ပထမတစ်ချက်ဖြစ်ပါတယ်ဒုတိယတစ်ချက်ကတော့ဒီနေ့လူသားစာရိခံယူလာတဲ့သခင်ဖျားယနေ့ကျွန်တော်တို့နဲ့အတူတည်ရှိနေတဲ့ဝိညာဉ်တော်ဖျားနဲ့ယင်းနီးကျွမ်းဝင်ခြင်းဆိုတဲ့ တို့သားဆိုတဲ့အရင်အမြင့်ခရစ်တော်ဖျားစီမှာရှိပါတယ်ဆိုလိုတာကတော့ခရစ်တော်ဖျားနဲ့ယင်းနီးကျွမ်းဝင်ခွင့်ခရစ်တော်ဖျားကအဲ့ဒီယင်းနီးကျွမ်းဝင်ခွင့်ဆိုတဲ့အရင်အမြင့်ကိုသူ့စီမှာရှိတယ်လို့ကျွန်တော်တို့ကိုလည်းပေးခြင်းတယ်ဆိုတဲ့အနေအထားကျွန်တော်တို့လေ့လာတွေ့ရှိရပါတယ်ဒီအကြောင်းအရာကိုတော့ဖြင့် အေဖက်ဩဝါဒစာအခန်းကြီး9အငယ်20နဲ့3ကိုနည်းနည်းလေးနားထောင်ကြည့်မယ်ဆိုရင်အေဖက်ဩဝါဒစာအခန်းကြီး9အငယ်20နဲ့3မှာအကြောင်းမူကားခရစ်တော်သည်အသင်းတော်အပေါ်မှာခေါင်းဖြစ်တော်မူတကယ်သို့ယောက်ျားသည်မိမိခင်ပွန်း၏အပေါ်မှာခေါင်းဖြစ်၏ခရစ်တော်သည်လည်းမိမိကိုယ်ကိုကယ်တင်တော်သူ ဖြစ်တော်မူ၏ဒီနေ့အသင်းတော်ထဲမှာရှိနေတဲ့အသင်းသူအသင်းသားတွေအားလုံးရဲ့ဥကောင်းဟာခရစ်တော်ဖြစ်တယ်ဒီနေ့အိမ်တော်ထဲမှာလဲယောက်ျားဟာမိမိရဲ့ခင်ပွန်းတဲ့အပေါ်မှာခေါင်းဖြစ်တယ် ဒီအခြေအနေအကြောင်းတရားကိုကြည့်လိုက်တဲ့အခါမှာအဲ့ဒီတဒုတ်သားဆိုတဲ့အရင်အမြင့်ကိုကျွန်တော်တို့ရရင်ခရစ်တော်ဖျားနဲ့ကျွန်တော်တို့အင်မတန်မှယဉ်ယဉ်နီနီကျွန်တော်တို့မိတ္တဟာယဖွဲ့နိုင်ခွင့်ဖျားကိုပင်တင်ကျွန်တော်တို့မိတ္တဟာဖွဲ့နိုင်ခွင့်ဆိုတဲ့အခွင့်အရေးတစ်ခုကိုထပ်မံပြီးတော့ကျွန်တော်တို့ရရှိနိုင်တယ်ဆိုတာကို ဖော်ပြချင်ပါတယ်တတိယတစ်ချက်ကတော့ဒီနေ့ခရစ်တော်ဖျားလူစားတိခံယူလာဖို့ပြင်ဆင်နေတဲ့ကာလအစောပိုင်းမှာဣသရေလလူမျိုးတွေအားလုံးဟာမေရှိယဆိုတဲ့အရှင်ကိုမျှော်လင့်နေတယ်သူတို့မျှော်လင့်နေတဲ့အချိန်ကလည်းရောမအင်ပါယာရောမလူမျိုးတွေဟာ တိုင်းသူပြည်သားတွေဣသရေလလူမျိုးတွေကိုယူဒလူမျိုးတွေကိုညှဉ်းပန်းနှိပ်စက်ပြီးတော့မှနိုင်ထက်စီးနင်းနေပြုတ်နေတဲ့အချိန်ကာလဖြစ်တဲ့အခါမှာသူတို့ဘက်ကနေကာကွယ်ပေးမဲ့အရှင်သခင်ဘုရင်ကိုသူတို့မျှော်လင့်နေအဲ့ဒီအချိန်မှာပဲလူသားဖြစ်တဲ့မေရှိယ သခင်ဖျားဟာကြွဆင်းလာခဲ့ပါတယ်အဲ့တော့လူသားဆိုတဲ့မေရှိယဆိုင်ရာအရင်အမြင့်ဟာခရစ်တော်ဖျားဖြစ်တယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်စောစောတုန်းကဖတ်သွားခဲ့တဲ့ဒံယေလ9:13-14ကိုကျွန်တော်တို့ခံယူတည်ဆောက်ထားမယ်ဆိုရင်ခရစ်တော်ဖျားလူစားတိခံယူလာတဲ့အခါမှာ
authority อควินอานาฤตะโก้เสร็จฤตะคาเรปาลาดุโลเวลูธาติหยอกဖြစ်တဲ့အတွက်ကြောင့်မလို့နှိမ်ချခြင်းနဲ့ဆိုင်နဲ့ဆင်းရဲဒုက္ခခြင်းနဲ့ဆိုင်နဲ့အကြောင်းအရာတွေကိုခံနိုင်ဖို့အစွမ်းတက်တည်ပါတခါတွေပေါင်းဖက်ပြီးတော့မှာပါလာတာတွေ့ရပါတယ်ဒီနေ့ခရစ်တော်ဘုရားဟာလူသားတွေအထူးသဖြင့်ဣသရေလ လူမျိုးတွေဒုက္ခဆင်းရဲခံနေရတဲ့အချိန်ကာလမှာသူတို့မျှော်လင့်ထားတဲ့မေရှိယဖြစ်တယ်ဆိုတဲ့အကြောင်းကိုခရစ်တော်ဘုရားဟာတည့်တည့်ခံထားပြီးဖြစ်ပါတယ်။သို့တော်အဲ့ဒီတည့်တည့်ခံချက်တွေကိုအဲ့ဒီအချိန်ခါတုန်းကရှိနေခဲ့တဲ့သူတွေခရစ်တော်ဘုရားကိုမေရှိယတယောက်ကဲ့သို့လက်မခံခဲ့ကြပါဘူး။ သူတို့မျှော်လင့်ထားတဲ့မေရှိယပုံစံမျိုးမဟုတ်တဲ့အတွက်ကြောင့်မလို့လက်မခံခဲ့တာကိုကျွန်တော်တို့တွေ့ရပါတယ်။ဒါပေမဲ့ရှင်ယောဟန်ခရစ်ဝင်အခန်းကြီး၄အငယ်25-26ကိုနားထောင်ကြည့်မယ်ဆိုရင်မိမ္မာကလည်းမေရှိကြွလာတော်မူသည်ဟုအကျွန်ုပ်သိပါ၏။ရောက်တော်မူသောအခါအကျွန်ုပ်တို့အား အလုံးစုံတို့ကိုပေါ်ပြတော်မူမည်ဟုရှောက်ပြန်၏။မေရှိအနှစ်ကခရစ်တော်ဟုဆိုလိုသည်။ယေရှုကလည်းသင်နှင့်စကားပြောသောငါသည်မေရှိပင်ဖြစ်သည်ဟုမိန့်တော်မူ၏။ဒီနေ့လူသားတွေအားလုံးမျှော်လင့်ထားတဲ့မေရှိယအရှင်သခင်ဟာလူသားအဖြစ်ကြွဆင်းလာတဲ့ ခရစ်တော်ဖျားပဲဖြစ်တယ်ဒီခရစ်တော်ဖျားကိုကျွန်တော်တို့ဘဝအသက်တာထဲမှာအပိုင်နေရာပေးထားမယ်ဆိုရင်ဒီနေ့ကျွန်တော်တို့ကြုံတွေ့ရင်ဆိုင်နေရတဲ့ဒုက္ခဆင်းရဲအခက်အခဲပြဿနာတွေအားလုံးကိုဒီမေရှိယအရှင်သခင်ခရစ်တော်အဖြစ်ကျွန်တော်တို့ကြော်လွှားနိုင်မှာ ဖြစ်တယ်အဲ့ဒီအရင်အမြစ်ကိုခရစ်တော်ကိုရတဲ့သူတိုင်းဒီအခွင့်အတူရမှာဖြစ်တယ်ဆိုတာကိုတတိယတစ်ချက်ဖော်ပြပြီးတဲ့အခါမှာ၄ချက်တစ်ချက်ကတော့လူသားစာတိခံယူလာတဲ့ခရစ်တော်ဘုရားဟာလောကကိုအစိုးရတဲ့လော့သခင်အစိုးရတဲ့သူဖြစ်တယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ် လောကကိုအစိုးရတဲ့အရှင်သခင်ဖြစ်တဲ့အတွက်ကြောင့်မလို့ဓမ္မဟောင်းခေတ်ကာလကလူသားတွေကိုထိန်းချုပ်ထားတဲ့လူသားတွေရဲ့နေစဉ်အသက်ရှင်ခြင်းမှာလိုက်နာကျင့်ဆောင်ရမယ်နော်လူသားတွေကိုအမြဲတမ်းချိန်းချောက်နေတဲ့ဥပုံနဲ့ဆိုင်တဲ့အကြောင်းအရာရဲ့ အထက်မှာရှိတဲ့ပုဂ္ဂိုလ်တူဖြစ်တယ်ဆိုတာကိုလည်းကျွန်တော်တို့နားလည်တွေ့ရပါတယ်။ရှင်လုကာခရစ်ဝင်အခန်းကြီး6အငယ်9ကိုနည်းနည်းလေးနားထောင်ကြည့်မယ်ဆိုရင်ထိုမှတပါလူသားသည်ဥပုံနေကိုပင်အစိုးရသည်ဟုမိန့်တော်မူ၏။တမသိခေတ်အချိန်ကာလမှာပါရီရှဲစဒုကဲတွေ ကျန်တဲ့ပုဂ္ဂိုလ်တွေဟာလူသားတွေတက်ရှင်တဲ့နေရာမှာဒီဥပုံနေနဲ့ဆိုင်ပြီးတော့မှအရာအားလုံးကိုလိုက်လံထိန်းချုပ်အနောက်အရှက်ပေးနေတာကိုတွေ့ရတဲ့ကာလဖြစ်ပါတယ်။ဒါပေမဲ့ခရစ်တော်နဲ့သူတို့တွေတွေ့ပြီးတော့မှစကားပြောလိုက်တဲ့အခါမှာ ခရစ်တော်ကတော့ဘာပြောလဲဆိုရင်လူသားဒီဥပုံနေကိုပင်အစိုးရတယ်လို့မိန့်တော်မူတယ်။ရှင်လုကာခရစ်ဝင်အခန်းကြီး6အငယ်9မှာဘာပြောလဲဆိုလို့ရှိရင်အဲ့ဒီဥပုံနေဆိုတာဘာလို့ရမလဲလို့ဒီအကြောင်းအရာတွေကိုမေးခွန်းနေလာတဲ့အခါမှာယေရှုကလည်းတင်တို့ကိုငါမေးမိ ဥပုံနေ၌အဘယ်သို့ပြုတ်အပ်သနည်း ဂျေဇူးပြုတ်တင်သလားတဲ့
tu ajo ko phet si atalo de atat ko be ke atalo ta atalo de so lu da ga do u boun ni ye atat ma shi de karit do phaya ye phaw pya che ga u boun ni ma ba ma ma lou ya bu lo pharise saduke chanda pauko de phaw pya bi do lu da de ko thain chauk de niya ma krit do phaya ye thru ko pyan me lai de မေကုန်ဖြစ်ပါတယ်။ဒါကြောင့်မလို့ဒီအကြောင်းအရာကိုကြည်လိုက်တဲ့အခါမှာခရစ်တော်ဘုရားဟာပညာတော်ဒီရဲ့အချီအနှောင်အနှောင်အဖွဲ့အောက်မှာမရှိတဲ့ပုဂ္ဂိုလ်တယောက်ဖြစ်တယ်ဆိုတာကိုကျွန်တော်တို့သေသေချာချာကျွန်တော်တို့နားလည်လိုက်ရပါတယ်။ဒီအတွက်ကြောင့်မလို့ရှင်ယောဟန်ခရစ်ဝင်အခန်းကြီး9ငယ်39မှာဖော်ပြထားတဲ့အကြောင်းအရာကိုကျွန်တော်တို့ပြန်ပြီးလေ့လာကြည့်တဲ့အခါမှာထိုကျမ်းစာပင်ငါဤတက်တည်ဖြစ်တယ်ဆိုလိုတာကတော့အရာအားလုံးရဲ့အထက်မှာခရစ်တော်ဘုရားဟာရှိနေတယ်သခင်ဆိုတဲ့အရင်အမြင့်ပိုင်ရှင်ဖြစ်တယ်ဒီအတွက်ကြောင့်မလို့ဒီသခင်နဲ့အတူကျွန်တော်တို့အသက်ရှင်မယ်ဆိုရင်ကျွန်တော်တို့တွေဟာဒီလောကကြီးထဲမှာဘာမှစိုးရိမ်စရာမရှိဘူးခရစ်တော်နဲ့အတူအသက်ရှင်ခြင်းသည်ပြည့်ပြည့်စုံသောအသက်တာနဲ့အသက်ရှင်နိုင်ခြင်းဖြစ်တယ်လို့လေးချက်တစ်ချက်ဖော်ပြခွန်အားပေးလိုပါတယ်။ငါးချက်တစ်ချက်ကတော့ဒီသခင်ခရစ်တော်ဟာအပြစ်သားများအတွက်အပြစ်ဒဏ်ချမဲ့သူနဲ့ဂျားတဲ့ကမီဒီယေးတာညှိနှိုင်းဆီဆက်ဖြန့်ဖြေပေးတဲ့ပြည်လည်မှုရအောင်လုပ်ပေးတဲ့နိုင်တဲ့အရင်အမြစ်အရှင်သခင်ခရစ်တော်ဘုရားဖြစ်ပါလေဒီအကြောင်းအရာကိုဟေဘရဲဩဝါဒစာဟေဘရဲဩဝါဒစာအခန်းကြီး9အငယ်14 15မှာနည်းနည်းလေးပြန်ပြီးတော့မှနားထောင်ကြည့်မယ်ဆိုရင်ဟေဘရဲဩဝါဒစာအခန်းကြီး9အငယ်14 15မှာထိုမြမကအပြစ်ကင်းသောကိုတော်ကိုထာဝရဝိညာဉ်တော်အားဖြင့်ဘုရားသခင်ရှိ၌တင်လူပူဇော်သောခရစ်တော်၏အသွေးသည်သေခြင်းနှင့်ဆက်ဆိုင်သောအကျင့်ကိုပယ်ရှင်း၍တင်တို့သည်အသက်ရှင်တော်မူသောဘုရားသခင်ကိုဝတ်ပြုမိအကြောင်းတင်တို့၌ကိုကိုကိုတည်သောစိတ်ကိုစင်ကြယ်စေခြင်းကသာ၍တတ်နိုင်တော်မူသည်မဟုတ်လောထို့ကြောင့်ပထမပဒိညာတရားလက်ထက်၌ပြစ်မာသောအပြစ်ကိုလည်းလွတ်စေခြင်းကခရစ်တော်သည်အသေးခံတော်မူသည်ဖြစ်၍ခေါ်တော်မူသောသူတို့သည်ဂတိတော်နှင့်ရှင်သောထာဝရအမွေကိုခံရမည်အကြောင်းထိုသခင်သည်ပဒိညာတရားသည်အာမခံဖြစ်တော်မူ၏ဒီနေ့ကျွန်တော်တို့ဂျားထဲမှာကျွန်တော်တို့နဲ့ထာဝရခမဲတော်ဖခင်ရဲ့ဂျားထဲကပြတ်တောက်သွားတဲ့relationship ကျွန်တော်တို့ရဲ့ဖခင်သခင်ရဲ့သားသမီးတွေဖြစ်ချင်းအရာကနေပြိုလဲပျက်စီးသွားခြင်းကနေပြန်လည်ပြီးတော့မှတင့်မြတ်ခြင်းကိုရနိုင်ဖို့ရန်အတွက်ခရစ်တော်ဖခင်ဟာကျွန်တော်တို့ရဲ့ဂျားထဲမှာညှိနှိုင်းဆောင်ရွက်ပေးတဲ့အသက်ကိုပင်ပေးပြီးတော့မှအလဲထပ်ပြုတ်သွားတဲ့အရှင်ဖခင်ခရစ်တော်ဖြစ်တယ်ဆိုတာကိုကျွန်တော်တို့သိရပါတယ်ဒီအတွက်ကြောင့်မလို့ကျွန်တော်တို့ဘဝတစ်ခုလုံးကိုသူ့ရဲ့အသွေးတော်နဲ့အသက်နဲ့လဲပြီးတော့ရွေးပေးတဲ့ mediator အရင်အမြင့်အရှင်ခရစ်တော်ဘုရားကိုကျွန်တော်တို့ဘဝအသက်တာထဲမှာဥထိပ်ထားဖို့ရန်အတွက်၅ချက်တစ်ချက်ဖြစ်ပါတယ်6ချက်တစ်ချက်ကတော့သခင်ခရစ်တော်ဟာကျွန်တော်တို့အသက်တာထဲမှာအစဉ်အမြဲလိုအပ်နေတဲ့ကျွန်တော်တို့ဆာငတ်နေတဲ့အသက်ဆန်းရည်တွင်းရဲ့အရင်အမြဲကြောက်ဖြစ်ပါလေဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့မှတောလေယာချမ်းအခန်းကြီး20တောလေယာချမ်းအခန်းကြီး20အငယ်8ကိုနည်းနည်းလေးနားထောင်
ကြည့်မယ်ဆိုရင်ထာဝရဘုရားကလည်းလန်နန်တော်ကိုယူ၍တင်ဤအကိုအာရုံပါလက်ပရိသတ်များကိုစုဝေးစေလော့သူတို့ရှိမှကြောက်ကိုမှားထားလော့ကြောက်တီမိမိရေကိုပေးလိမ့်မည်ထို့သို့တင်သည်ကြောက်ထဲကရေကိုထွက်စေ၍ပရိသတ်များနှင့်တင်တို့တရိစ္ဆာန်များတို့အားတောက်ဖို့ရေကိုပေးရမည် အငယ်၁၁ကိုဆက်ကြည့်တဲ့အခါမှာမိမိလက်ကိုဆန့်၍ကြောက်ကိုလှန်တန်နဲ့နှစ်ကြိမ်ရိုက်သဖြင့်ရေဒီများစွာထွက်၍လူပရိသတ်တို့နှင့်တရိစ္ဆာန်တို့သည်တောက်ရချာ၏ကြောက်ထဲကနေပြီးတော့မှတခင်ထာဝရဘုရားရွေးနှုတ်ကဲတင်လာခဲ့တဲ့ ဣသရေလလူမျိုးတွေဆံငတ်နေတဲ့ရေကိုမောရှေအားဖြင့်ကျွယ်ဝစွာပေးခဲ့ပါတယ်ဒီအကြောင်းအရာနဲ့အတူတကွပဲတမန်ကျမ်းစာဒီပင်လင်ငါရဲ့တက်တည်ဖြစ်တယ်ဆိုတဲ့အကြောင်းအရာကိုနောက်တစ်ချက်ထပ်ပြီးတော့မှအခိုင်အမာပြုပေးတဲ့အကြောင်းအရာကတော့ဖြစ်ရင် ကြောက်ဖြစ်တယ်ခရစ်တော်ဘုရားဟာအသက်ဆန်းရည်တွင်အရင်အမြင့်ကြောက်ဖြစ်ကြောင်းကိုကိုရိန္သုအဝါဒစာပထမဆုံးအခန်းကြီး30အငယ်3နဲ့4ကိုပြန်နားထောင်ကြည့်မယ်ဆိုရင်တွေ့နိုင်ပါတယ်ဓမ္မအစာကိုအတူစားကြသည်ဟူ၍၎င်းဓမ္မရည်ကိုအတူတောက်ကြသည်ဟူ၍၎င်းသင်တို့မသိမမှတ်ဘဲနေစေခြင်းကငါအလိုမရှိ ထိုသူတို့နောက်၌လိုက်သောဓမ္မကြောက်မှထွက်သောရေကိုတောက်ကြ၏ထိုကြောက်ကခရစ်တော်ဖြစ်သည်ဒီနေ့ကျွန်တော်တို့သိထားတဲ့ခရစ်တော်ဘုရားဟာအသက်ဆန်းရေရဲ့ထာဝရဆာငတ်မုတ်သိချင်းကနေကင်းဝေးစေတဲ့အသက်ဆန်းရေရဲ့အရင်အမြတ်ပုဂ္ဂိုလ်ဖြစ်တယ် ကြောက်ကိုရိုက်လိုက်တဲ့အခါမှာရေတွေကအများကြီးထွက်လာပြီးတော့လူတွေအများကြီးတရိတ်ဆန်တွေအပါဝင်တောက်သုံးခွင့်ရတယ်ရှင်ယောဟန်ခရစ်ဝင်အခန်းကြီး30အငယ်30မှာအသက်ကိုပေးယုံမှာမကအသက်နဲ့ပြည့်စုံကျွယ်ဝသော abundant life ကျွယ်ဝပြည့်စုံသောအသက်ကိုဒီနေ့ခရစ်တော်ဘုရားဟာကျွန်တော်တို့ကိုပေးနိုင်စွာရှိတဲ့သက်ဆန်းရေတွင်အရင်အမြတ် ဖြစ်တယ်ဆိုတာကိုခြောက်ချက်တစ်ချက်ဖော်ပြပြီးတဲ့အခါမှာနောက်ဆုံးခုနှစ်ချက်တစ်ချက်ကတော့သခင်ခရစ်တော်ဘုရားဟာကျွန်တော်တို့အတွက်ကျွန်တော်တို့ဘဝထဲမှာတသက်တာလုံးလိုအပ်နေတဲ့ကယ်တင်ခြင်းရဲ့အရင်အမြတ်အရှင်ဘုရားဖြစ်ပါတယ်ဒါထက်ပိုပြီးတော့မှပြောရမယ်ဆိုရင်တော့မပြောင်းလဲသော ရစ်ပျောဟိတ်မင်းအကြီးဖြစ်တယ်။ဟေဘရဲဝါဒစာအခန်းကြီး၄အငယ်၁၄မှာတော့ခရစ်တော်ဘုရားဟာရစ်ပျောဟိတ်မင်းအကြီးဖြစ်တယ်။အဲ့တော့ဒီနေ့ကျွန်တော်တို့ဒီဓမ္မဟောင်းခေတ်အချိန်ကာလတုန်းကရစ်ပျောဟိတ်တွေရှိခဲ့ပါတယ်။ရစ်ပျောဟိတ်တွေရှိခဲ့တဲ့အတွက်ကြောင့်မို့ဒီနေ့လဲကျွန်တော်တို့ယုံကြည်သူတွေကို praise hood of all believers ယုံကြည်သူတိုင်းဟာရစ်ပျောဟိတ်တယ်လို့ရစ်ပျောဟိတ်တယ်ဖြစ်တယ်လို့ပြောကြတယ်ဒါပေမဲ့တောလျာကျမ်းအခန်းကြီး 20 အငယ် 28 29 ကိုပြန်ဖတ်မယ်ဆိုရင်အာရုံနဲ့သူ့ရဲ့သားတွေဘုရားသခင်ရစ်ပျောဟိတ်အရာဖခင်ပြီးတဲ့အခါမှာသားတွေလက်ဆင့်ကမ်းခဲ့တယ်ဈေးခဲ့တယ် 20ဒေါ်လျာကျမ်း29ကိုကြည့်ရင်ပရောဖက်ယေဘုယောဟိတ်အာယုံဟာအသက်ကြီးရင်လာတဲ့အခါအချိန်တန်တဲ့အခါမှာတည်သွားတယ်အဲ့ဒီတည်သွားတဲ့အတွက်သူ့ရဲ့တာဝန်ကိုသူ့ရဲ့သားတွေဆက်ပြီးတော့တာဝန်ယူရတယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့တွေ့နေပါတယ်ဒီအကြောင်းအရာကိုဓမ္မသစ် ခေရောက်လာတဲ့အခါမှာလဲခရစ်တော်ဟာမပြောင်းလဲတဲ့
Yipio, hate, mingi, pitching, sign biro. Generogo, Bobiroma, Caritogo, Lekambo, Nia, Bibu, Kankanzi, a jaw yagaro pi, he beo what I said, can ye, connip, and a nasene, dongo, natal, jime, so ye. Todu rodi lay, the ya doja, a same tea nine the pi, a mia shia jai. ສະຫຼຸບວ່າອາລົງໂລກຍຶດປ્યોໃຫ້ອຍາໄປເດດັ່ງເມຕີຫນາຍແນ່ດູຜິດແດ່ໂຕຈောင်းບໍ່ລູແດ່ຕູບີ້ຫຍັງນອກຕູຕາຕູຕາປີ້ຫຍັງຕູຕາຕູຕາແອອ້ອມມາມຽດີສາດີອາພິດີລູອ່າອະສິນອະເສດລູດີໂກຖ້າຖ້າໄປຢາໄດ້ໂທຕູໂລດີແລ້ວຕີຍາດໍຈောင်းອະສິນອແມ່ມະຕີຫນາຍດໍຕູຜິດ အမြရှိရကြ၏မေယေရှုမူကားနေဆာထာဝရတည်သောကြောင့်မပြောင်းလဲသောယစ်ပြောဟိတ်အရာ၌ခံထားလျက်ရှိ၏တကယ်ကျွန်တော်တို့ရထားတဲ့ခရစ်တော်ဘုရားဟာကျွန်တော်တို့ရဲ့ကယ်တင်ခြင်းကိုထာဝရထိမ်းပေးနိုင်တဲ့အရင်အမြင့်အရှင်သခင်ဘုရားဖြစ်တဲ့အတွက်ကြောင့်မလို့တဲ့ကျွန်တော်တို့ဒါကိုဆက်ပြီးနည်းနည်းလေးကြည့်မယ်ဆိုရင် သူတို့၏အမှုကိုကိုတော်သည်စောင့်လျက်ဘရော့ရစ်ပြောဟိတ်တာဝန်ကိုထမ်းရွက်ခဲ့တဲ့တမဟောင်းခေတ်ကာလကအခြေအနေတွေအပေါ်မှာအခြေပြုပြီးတော့ဒီနေ့ခရစ်တော်ဘုရားအဲ့ဒီတာဝန်ကိုသူပြောင်းပြီးတော့ယူလိုက်တဲ့အခါမှာတဲ့ကာလအစဉ်အသက်ရှင်သောကြောင့်သူတို့ကိုအစဉ်ကယ်တင်ခြင်းကတတ်နိုင်တော့ဘူး ဒီနေ့ကျွန်တော်တို့ရဲ့ထာဝရအသက်ကယ်တင်ခြင်းရနိုင်ဖို့ရန်တော့ဖြစ်ရင်ခရစ်တော်ဘုရားတကြိမ်တခါယေပျောဟိတ်တာဝန်ကိုယူပြီးတော့မှနောက်ဆုံးသူ့ရဲ့အသွေးတော်နဲ့ဆေးကြောပြီးတော့မှတန့်စင်ပေးလိုက်တဲ့အခါမှာ ကျွန်တော်တို့ထာဝရကယ်တင်ခြင်းကိုကျွန်တော်တို့ရရှိပါတယ်။ဒီရရှိသွားတဲ့အရာကိုဆက်ထိန်နိုင်ဖို့ရန်အတွက်ခရစ်တော်ရဲ့နောက်မှာဘယ်သူမှမရှိပါဘူး။ခရစ်တော်ဖရာရာတကယ်ထာဝရမပြောင်းမလဲနိုင်တဲ့ယေဘုယျဟိတ်မင်းအကြီးဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ကယ်တင်ခြင်းကိုသူဟာထာဝရဆောင်ထိန်ပေးနိုင်တဲ့ အရင်အမြင့်အရှင်ဖြစ်တယ်။ဒါကြောင့်မလို့ဒီအကြောင်းရင်းခုနှစ်ချက်ကိုကျွန်တော်တို့နှလုံးသွင်းပြီးတဲ့အခါမှာအနာဂတ်ကာလကျွန်တော်တို့ရှောက်သွားတဲ့ကာလပဲဖြစ်ဖြစ်ဒီကနေ့ကြုံတွေ့နေရတဲ့အခက်အခဲတွေမှာပဲဖြစ်ဖြစ်သူ့ကိုနေရာပေးပြီးတော့ကျွန်တော်တို့သူ့နဲ့အသက်ရှင်မယ်ဆိုရင်ကျွန်တော်တို့ဘဝအသက်တာဟာလုံခြုံစိတ်ချရမှုရှိပါလိမ့်မယ်လို့ခွန်အားပေးနှိုးဆော်ချင်ပါတယ်။